အစိုးရကိုယ်စားလှယ်တွေတနိုင်ငံလုံးအပြည့်ရဲ့သဘောတူညီမှု NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားအဖွဲ့တွေဒီကနေ့ရန်ကုန်မြို့အမျိုးသားပြည်လည်သစ်မြတ်ရေးနဲ့ငြိမ်းချမ်းရေးဗဟုဌာန NRPC မှာတွေ့ဆုံဆွေးနွေးကြတာမှာသဘောတူညီမှုတွေရခဲ့တယ်လို့နှစ်ဖက်ကိုယ်စားလှယ်တွေကပြောပါတယ် NCA လမ်းကြောင်းသွားတဲ့နေရာမှာနှစ်ဖက်မကြည်လည်ခဲ့တဲ့ကိစ္စတွေအပြင်ဘလူးဖက်ဒရယ်စနစ်ပုံစံနဲ့သွားကြမလဲဆိုတာတွေကိုဆွေးနွေးခဲ့ကြပြီးတော့2020နဲ့2020အလွန်ငြိမ်းချမ်းရေးကိစ္စတွေအဆင့်ဆင့်ဘယ်လိုဆက်သွားကြမလဲဆိုတာကိုဒီနေ့ဆွေးနွေးခဲ့တာဖြစ်ပါတယ်ဒီသတင်းစာရှင်းလင်းပွဲကိုကိုယ်တိုင်သတင်းသွားယူခဲ့တဲ့ကိုဇော်ထက်ကပြောပြပေးပါမယ်ရှင်ကရင်အမျိုးသားအစည်းအရုံး KNU ဥပဝင် NCA လက်မှတ်ရေးထိုးထားရဲ့အပြည့်ရဲ့အတိုင်းအတာလက်နက်ကိုင်အဖွဲ့တွေပြီးခဲ့တဲ့ရက်ပိုင်းအတွင်းကြိုတင်ညှိနှိုင်းမှုတွေလုပ်ပြီးတဲ့နောက်ပိုင်းမှာဒီကနေ့ဆွေးနွေးပွဲဖြစ်လာတာပါဒီဆွေးနွေးပွဲကြီးကနေရလာရဲ့နှစ်ဖက်အဆိုပြုချက်တွေကိုပြန်ပြီးညှိနှိုင်းလို့အဆင်ပြေအဆိုရင်ခံမှန်းထားရတဲ့အတိုင်းလာမယ့်2020အစမှာပြည်အောင်စုငြိမ်းချမ်းရေးညီလာခံ27ရာစုပင်လုံးကိုပြန်စတင်နိုင်လိမ့်မယ်လို့တိုင်းဒေသကိုယ်စားလှယ်ဖြစ်တဲ့နိုင်အောင်မငေးကဒီနေ့လုပ်တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပြောသွားပါတယ်ဆိုရစီကရတဲ့ဆိုပြချက်တွေကျွန်တော်ယူသွားပြီးတော့ကျွန်တော်တို့ပြီးတဲ့ဆိုပြချက်ဆိုရကယူသွားဒီနှစ်ခုကိုကျွန်တော်တို့ပေါင်းစပ်ပြီးတော့ဘယ်ဟာကိုကျွန်တော်တို့နှစ်ဖက်စလုံးလက်ခံနေတဲ့ဆိုပြချက်ဖြစ်ရင် UPC ကဟိုကျွန်တော်ပြောလေ့ထားတဲ့ဥရတက်မှာဖြစ်တဲ့ဘုရှိနေရှိပါတယ်အစိုးရအနေနဲ့ကတော့ NCA လမ်းကြောင်းတိုင်းမှာဆက်သွားဖို့ရည်ရွယ်ထားရလို့တမဒယုံညွှန်ကြားမှုချုပ်ဦးစော်ထေကအခုလိုပြောပါတယ်နောက်ပိုင်းဘော်ရီနဲ့လည်းချုပ်ဘော်ရီနဲ့လည်းကျွန်တော်တို့ဘိုင်လန့်ဆွဲအမှုထိုးပြီးတော့ဆက်အစီတလမ်းမှုဆိုတော့ကျွန်တော်ဆွေးနွေးနေတာရှိတယ်။ဒီချိန်ထဲမှာပဲကျွန်တော်တို့မြောက်ပိုင်း၄ဘွဲ့ပေါ့နော်။ဟို KIET, AAT နဲ့လည်း MNG ဒီ၄ဘွဲ့နဲ့လည်းကျွန်တော်တို့မကြာခင်ဆက်ဆက်ဆက်ပုံမှာပြန်တွေ့ဖို့ကျွန်တော်ဟိုသဘောတူပါဖြစ်တယ်။အဲ့ဒီဘွဲ့နဲ့ကျွန်တော်ပိုင်လက်ထွေသွားမယ်။ပိုင်လက်ထွေသွားပြီးနောက်ဆင့်ကြရင်ဟိုကျွန်တော်တို့မှန်းလာမှာနော်။နောက်ဖက်တပိုင်းဆိုင်ရာကိစ္စတွေကျွန်တော်ဆက်ဆွေးနွေးဖို့လည်းရှိသေးတယ်။အဲ့ဒါတွေပြီးသွားရင်တော့နောက်ဆင့်ရတော့ NCA ပေါ့။ဒါကလည်းအဲ့မှာ NC နဲ့ဒီကျွန်တော်တို့စစ်တောက်ဆက်ပုံဆွေးနွေးမဲ့ခါရဲ့ကြားထဲမှာပါရှိတယ်ဆိုလူကြီးကြီးဒီစာရင်းနဲ့ပတ်သက်တော့တိုက်ပွဲများမဖြစ်ပွားရင်ပေါ့ဒီနေ့ချက်ကိုဥပဒေပြောင်းမှာဖြစ်ပြီးရင်လည်းဒီဘွက်တွေလည်းပြီးရင်တော့ NC လမ်းကြောင်းဆိုတော့ကျွန်တော်တို့တစ်သက်တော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 ်ကြီးဖြစ်တယ်ဆိုတော့ဒီနေ့ဆွေးနွေးပွဲကိုမူလကစက်တင်ဘာ10ရက်နဲ့17ရက်နှစ်ရက်ကြာပြုလုပ်ဖို့စီစဉ်ထားပေမယ့်ဆွေးနွေးတာတွေမျှော်လင့်ထားတာထက်ပိုပြီးအဆင်ပြေခဲ့ရာကြောင့်တရက်ထဲနဲ့ဆွေးနွေးပွဲကိုအဆုံးသတ်လိုက်ရတာလို့ဆိုပါတယ်